ကိလေသာစီးတွေရှိနေတယ်လို့သိချာမှာကိလေသာစီးတွေရှိနေတော့ညောင်ပင်သားနဲ့ခုတ်လိုက်တဲ့အခါကျတော့စီးတွေဆက်တယ်ဘုရားဓာရီမူတော့အရှင်းနဲ့နေနာရင်ညိုးလာတော့ဒါအရှင်းနဲ့အမင်းနဲ့ကတိုက်မိမယ်လုံးနဲ့ကတိုက်လိုက်ဖိတ်ခင်နေဆိုပြီးကိလေသာသောတာကိလေသာထားတိုင်းအာယုံကြီးမောင်ကြီးဓမ္မနဲ့တူနော်ဒီကထိတ်ခနဲ့ဆိုလို့ရှိရင်ယနေ့ဟိုက်ခနဲ့ဖူနဲ့သွားတကစီးထွက်လာတယ်နဲ့တူယင်းရအဲငကောရှင်းနေကလားဟောခုံးမှထွက်သလားလို့မေးကြည့်ကြစမ်းပါခုံးမှထွက်တယ်လို့မှတ်ထားလိုက်တော့ရှင်းတယ်နော်အာရီစီးတွေကလည်းဆိုလို့ရှိရင်ညောင်မောင်မရှိတဲ့အချိန်မခုတ်ခင်ကသူ့လိုလိုထွက်နေတယ်ဆိုတော့ကျမ်းမရှိပါလိမ့်မယ်။မှန်ပါဘူး။ခုတ်လိုက်တဲ့အခါကျတော့ဆက်လာတယ်တဲ့ဒီမှာလည်းဗျာဓမ္မတွေမှာငလုံးမရမလို့နေတဲ့အခါကျတော့ငလုံးရောက်ကကောင်းတဲ့အာယုံနဲ့တွေ့လေဆက်နေ။ဘန္တာရဲ့လောဘကြီးဖြစ်လာ။ငလုံးရဲ့စိတ်တွေခဲကျတော့မကောင်းတဲ့ဉာဏ်ကလည်းဆက်ခနဲ့ဒီဘဂဗျာဝရဖြစ်တဲ့သောတာရှိဖြစ်ဆက်ဆက်ဆက်တဲ့ဒီကံကြေကြီးကသိဖြစ်တဲ့အစီအောင်းနေတဲ့ဉာဏ်မနဲ့မတူဘူးမခုတ်ခင်ကသက်တာခုံးမှသက်တာလို့ပြောခုံးမှသက်ဒါပြန်ရနေမှာရှိတဲ့လောကဒေါသမောဟအစ်တို့မရှိဘူးလို့ဆိုနေကြမလားမခုတ်သေးလို့မထက်တာလို့ဆိုကြမလားမခုတ်သေးလို့မထက်အဲ့ဒါကြောင့်ဘုရားမတွေကအဲတို့ဒီကားလို့ရှင်တော်တယ်လို့ဘုရားမနေနဲ့ဒီအစီမခံတဲ့ကာလပတ်လုံးခုံးမလေးကြီးဆက်နေမှာပဲခုံးမလေးကြီးဟောနေမှာပဲဆိုတော့သိချာဟုတ်အဲ့ဒါဒီကနေပြည်ကြီးရမှာဒီကနေပြည်ကြီးရမှာသိချာဆန်းသက်ရှိသွားငရုဘဂဝန်ကောင်းတာနဲ့တွေ့လဲအစည်းထွက်လာတာပဲဝန်တာတဲ့အစည်းတွေထွက်မလာဘူးမြေကနေတော့ကနေမကောင်းတဲ့အာယုံနဲ့သိပြန်ဝန်နေတဲ့အစည်းတွေထွက်လာတာပဲဆိုတာသဘောကျကြတယ်ဒါကနားဘက်ကနေပြီးကြတော့စွတ်တန်တဲ့ဆင်ထိတ်ခင်းနေလန့်နေမလန့်ဘူးဆက်ဖို့ဖြစ်တာအစည်းထွက်နော်ဒါကမြေကနေဆိုကြီးကအစည်းထွက်တဲ့ညာမြန်ကြတော့ညာတော့ညာတော့ဒီလိုနဲ့ကိုယ်ပေါ်မတူဘူး။ဒါကြောင့်ဒီအစီမခန်းချောက်တဲ့ကာလပတ်လုံးဒီကားရင်းနဲ့ဒီပန်းသာသတ္တဝန္တကဏ္ဍံကယောဂံကဖတ္တပန်းသာဓမ္မဝန္တာရီနဲ့ခုံနေတဲ့ကာလပတ်လုံးကဒီညာမြင်တတ်ပြီးတဲ့ဒီခန္ဓာကြီးဟာမြင်းကြီးကမှအစီဒီ၆ခံပါလိမ့်မယ်လို့ဆိုလို့ရပါဘူး။ဒါကြောင့်ရာဇမားတို့အမရဝန်တာရတဲ့ရှိဖြစ်တာပဲမှတ်လိုက်ဝန်နေရှိဖြစ်တာပဲတူတူသွားဆက်ပြန်မိုက်ခင်းတော့တာပဲမူးနေတော့တာပဲကြားရတာနဲ့ကိုစိတ်ထဲမှာဒါနဲ့ရှိဖြစ်တယ်ဝန်နေအဲဒီကဘုရားသံဃာရမြန်လိုက်ပြန်လို့ရှိရင်လည်းကိုယ်နဲ့မတည့်တဲ့ဘုရားသံဃာရမြန်လိုက်ပြန်လို့ရှိရင်လည်းဆက်ဆိုယူစုတဲ့အိဗာရှိဖြစ်လာရက်ထလာခန္ဓာထလာအဲတန်ကိုရှိမရှိကဲတာဘယ်လိုရှိတယ်ဆိုတာသိကြကြမြင်ကြတဲ့ပုဂ္ဂိုလ်ကအဲဝန္တာပိဋကကနေကြကိုယ်ထဲကနေပြီးစိတ်ကြကောင်းရတယ်ရှင်ပဲကိုယ်ကျန်နေဝန္တာတဲ့တဏှာကြီးတွေကမထုတ်ဘူးအဲမင်းတော့အကျန်းပြန်လဲအရှိတ်တာမကြောက်နေပြန်တော့လေအစိတ်ထပြန်မကြောက်နေဘယ်နဲ့များနေပါလဲမလို့ဆိုတော့ဓမ္မအရင်ကနေတိုက်တယ်ဓမ္မအရင်ကအာရုံတိုက်တဲ့ခါဒီကနေတွေးလုံးဆွေးလုံးနေဆိုတော့အစိတ်တွေမလာဘူးဒါနဲ့ဓမ္မတွေခန္ဓာကိုယ်မှာတနည်းအစိတ်ပဲနေချိန်ဆက်တော့မေးမနေ့ကဆက်ပြီးတော့မှနည်းရဟန္တာကဘာသူလိုလို့ပြောရမလဲလို့မေးလိုက်ချင်းချင်းမှတ်ထားလိုက်သမှာကိလေသာအစီးတွေလို့သိချာမှတ်ဘယ်လိုမှတ်ကြကိလေသာအစီးတွေလို့သိချာမှတ်ထားတော့မှာဩော်ဒါဖြင့်
ဒီဓမ္မတွေမှာဒီစိတ်မခံလို့နေရာမကြသေးဘူးဆိုတာစောစောစီစီမှတ်ထားပါ